ัตถุอัพพุกระตุยิติปิโสภะคะวาอรหังสัมมาสัมพุทโธวิชชาจรณะสัมปันโนสุขโตโลกวิทูอนุตตรโอปุริสัทธัมมสารถิสัทธัตถะYeah.
ังคันเตปังสัตตุระอิวารานิสัตตลิวารานิภิกขุสังฆาสาโอโนทยามะพระเจ้าทั้งหลายเพื่อประโยชน์เพื่อความสุขเพื่อความเจริญรุ่งเรืองตลอดกาลนานเทอญတဲ့စင်းရဲ့ဆက်လာခြင်းချမ်းသာခြင်းခေါ်အပ်ခြင်းညာပညာခြင်းဘုလိုကအလူကိုခြင်းစွာတော့ဒုတိယအပေါင်းလို့လည်းပြည့်စုံကြဒုနည်းရှိပြီအလားခြင်းခေါ်အပ်ခြင်းညာပညာခြင်းဘုလိုကအလူကိုခြင်းမရဒေတာရာပြည့်စုံနေစစ်စစ်ဥစ္စာတူတူရာတာဘုလိုနဲ့သာမင်းကပ်တယ်လို့အလားတော့အတိအကျတော့ဆရာတော်ကခြင်းစုဆင်းလို့အလားတော့ရတနာနဲ့သာသူတော်ပေါ်မှာ၎င်းအယံပရိသနဲ့သာလည်းသူတော်၎င်းဘုလိုအယံပရိသမံတော်ကတော့ရတနာနဲ့များပါတယ်กัลยาโนกิตติสัทโธ